ဝိသုဒ္ဓိမအဋ္ဌကထာနိတိယတိနံပါတ်6ပတ္တပိဏိကင်္ဂကထာပတ္တပိုင်းဒုတင်ကိုပြဆိုကြဒီနိတိယကိုသထသံဃာယနာမူဝိသုဒ္ဓိမအဋ္ဌကထာပါဠိပထမအုပ်စာမျက်နှာ69နံပါတ်6ပတ္တပိဏိကင်္ဂကထာစာဘာနံပါတ်29ပါဠိနဲ့တွဲကြည့်ရမှာဖြစ်ပါတယ်ပတ္တပိဏိကင်္ဂံပိပတ္တပိုင်းဒုတင်ကိုလည်းဒုတိယကဘာဇဏံပတိခိပါမိနခုမြောက်သောစာခွက်ကိုပဲပါ၏ပတ္တပိဏိကင်္ဂံသမာဓိယာမိတခွက်ဒီ၌စာဖွဲ့ကိုယူ၍စာလေးရှိသောယဟန်ဤအကြောင်းအင်္ဂါစေရနာကိုသောတိပါဤဣတိဣမိတံတွင်နံဤနှမျိုးသောဇကာတို့တွင်အညတရဝစံနီနတမျိုးမျိုးသောဇကာဖြင့်သမာဒိန်ံဟောတိသောတိအသည်ဖြစ်ဣတိဤဒီကသောတိဘုံဒီပါဏကျင့်ဘုံကပတ္တပိဏိကေနပတ္တပိုင်ဒူတင်ဆောင်သောတေနထုယောဂီယဟန်သည်ယာကုပါဏကာလီယာကုတောက်သောခဏ၌ဘောဇနီထပိတွာခွန်း၌ထဲ၍ပြင်းစံနေလက်ဒီအမေတာငါစသောဟင်းလျာကိုရလက်သောပြင်းစနံဝါအမေတာငါစသောဟင်းလျာကိုမူလဲပထမံခါရိတဗံရှိဥစွာစအဲ့ဤယာကုဝါယာကုကိုမူလဲပထမံပါတဘောရှိဥစွာတောက်အဲ့ဤပနာအကြောင်းမူကားယာကုယံယာကုနာယိတသိပက်ခိပတိအကေ၍ထံ့ညာံပူတိမေစကာဒိမိပြင်းစံနေပက်ခိတေငပိကောင်စသောဟင်းလျာကိုထဲ့မိခဲသောယာကုယာကုသည်ပတိကူလာဟောတိယုံပွဲဖြစ်ရာဤစစင်စစ်တော်ကအပတိကူလမိဝကတ်တော်ယွန်ဖွဲမဖြစ်အောင်ပြု၍သာလျှင်ဘုံစည်းတုံဝတ်တတိစာချင်းငါသိဤတတ္တမထို့ကြောင့်တထာရူပံပြင်စနံတဏ္ဍာယထို့သို့ယွန်ဖွဲရှိသောဟင်းလျာကိုရည်ရွယ်၍ဣရန်ဟင်းကိုမူလဲရှိဥစွာစာအဲ့ဤဟူသောဤစကားကိုမယားငါသည်ဥတ္တံဆိုအပ်ခဲ့ပေ၏ပါဏအလယောကုသုဟံမိပါဏအလယောကုသုဟံယံမတုတ္တကာရာတိကံအကျင့်ပြာတကားစသောအပြာရှိသည်အပတိကူလံယွံဖွဲမဟုတ်သည်ဟောတိဖြစ်တန်ထိုယာကုကိုပက်ခိပိတဗံထဲ့ကောင်းဤကဏ္ဍီနခံယူသောယဟန်သည်ကပါမာနယုတ်တမီဝဝံပမာနနှင့်တင့်ယုံကိုတာလယင်ဂဏိတ္တပံခံယူအပ်၏အာမကတာကံတရရွေနုစသောဟင်းရွယ်စိမ့်ကိုမူပတ္တိနဂဟိတွာလက်ဖြင့်ကံ၍ခါတိတုံဝတ္တတိစာချင်းငါအပ်၏ပါဏထိုသို့ပင်စားကောင်းတော်လဲတထာအကတ်ွာထိုသို့တာရုပမရှိအောင်လက်တကိုင်းကိုင်းမပြုမူ၍ပတ္တိယဝသဘိတ်၌တာလယင်ပက္ခိပိတဗံထဲ့အပ်၏ဒုတိယဘာဇကတ္တာနခုမြောက်သောဆုံးစားခွက်ကိုပတ္တိခိပိတတာပဲ့အပ်ပြီးသည်အဖြစ်ကြောင့်အဉ္ဉံရုခပန္နံပြီးအခြားတပါသောတိရွက်ကိုတော်လဲနဝတ္တတိမအံဣတိဣတိကအပိရိဣရန်ဣတိကအတ္တထောပတ္တပိုင်းဒူတင်ဆောင်ယံဤဝိရဏံကျင့်ဘုံအစီအရင်ပေတိပပိဒရောပါဏအပြာအာဖြင့်တော်ကအယံပြီးဤပတ္တပိုင်းဒူတင်ဆောင်ပုဂ္ဂိုလ်သည်လည်းတိဝိတော်ဟောတိသုံးပါအပြာရှိတတ္ထထောသုံးပါတို့တွင်ဥက္ကဋ္ဌဥက္ကဋ္ဌပုဂ္ဂိုလ်အားအုစုခါရဏကာလကြံဆုပ်သောကာလမှာအညတရတပါသောကာလ၌ကဆဝရံပြီးငါယုဇဗလုံးစသောစွန့်အပ်သောအမိုက်ကိုလဲစတိတုဏဝတ္တိနခုမြောက်ခွန့်၌ထဲ့၍စွန့်ခြင်းငါမအပ်ပြီဩရဏပိန္ဒမိစမန္တပူဝေပြီးထမင်းခဲပွဲငါအမဲမုတ်တူကိုလဲဗိန္ဒိတ်တော်ခွဲ၍ဝါခွဲဖဲ့၍ခာယိတုဏဝတ္တိစားခြင်းငါမအပ်မိစီမတမိစီမပုဂ္ဂိုလ်အားကဧကေနဟဋ္ဌေနဗိန္ဒိတ်တွာလက်တဖဲဖြင့်ခွဲ၍ခါရိတုံဝတ္တတိစားခြင်းငါအပ်၏
Eda e mizong bogodi, hatha yogi nama hatha yogi mi e. Mudu gopana mudu bogodi ga patta yogi nama patta yogi mi di hoti pi e. Tatato mudu bogo a yan a chin kepwe bosingo. Patti the vein eye, pecky pido. Pecky don't tejing a taka hoti swana e. Danda banto alonsongo hatina wa lepchin dolagong dandi. Wa twaddle chin dolagong bing de dwa kwe yu. Wa kwe pe yu. Kari don't wood daddy sajing a e. Bana to madaba e me than ting nabi e tomato ele. Do ting and do dindi. Do dia gabazan and nakumiao do kwego. Daddy dekani taya la kando kanana. Bisa di pya yi ayan yi di ga ita yi patavain du di nai bido pya chin bidi ayan bana yi sola dan di ga ani dando acho ani dindi. Nanara da dana wino dani atu du do ayada nai dana u penan jin lagao atre sa da ya atu tu ati di do kwa nai di do atu du do rata nai temme do du yi ache gu. Bahaya pe jin lagao hari asahara nai payozana mada dadi da paya kwin piu do mu do acho mya gu da chi shu nyo lin li shi du yi apche lagao thalagari pariharana khira bhavo apo amu bagan kwa yao sa di go saong jin jang phit do pin ban jin yi ma shi jin lagao awe kaita bhozi da acha kwa tu nai pyan lwin jin ma shi ba sa li shi di apche lagao ape sa da di na alo ne jin ape sa da sa di do a anu loma odi da layo do ajin shi di apche lagao iti ayan iso Kepi diga ani dando acho ani dimbedi. Tu bado gondo chinwo shi do tu mana do gondo signalo shi do pata. Paini go pata bain du din sang do bogo di. Nana bozana wiki ban hei dwa tu du do sakwa tu nai kanyi jingu pe yui. Rata dana ya rata dana yi mula ya achi ami dogo. Kanando wi ya tu pio piasi ni bi da gedo. Okay, da losano, the bait alone then like that. Suzai chata do mielo ashi di chi yui. Taruba mimi adabo udo yogo, darayando we are soundagedu, tando tain. The bait alone then I young ye jingo, darayando sound la ya hara harago. Baribonzi ya pongbe don sound na ya yi. In your butterbine do din sounduma, the bad the chado. Go away to the body bonzi ya pongbe don sound nine and e. Idi idi ga anuta dani anuta dani bedi. Aya iso kabi diga pata pendi kingi patawain do dinai. Tamara na wida na babida pida ni danda wonana. Saudi bon jimbong a si yin a bia bia si jin a jo ani dendo go. Puin bia doza ga bedi.